ဖြစ်ပြီးတော့ဆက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 ်ပြီးတော
ဒီစက်မှုပညာလဲကျွမ်းတယ် electronics ဒီလျှက်စီပညာလဲကျွမ်းတယ် electronics ပညာဒီဒီဟိုကိုကနှစ်နှစ်ဆက်ဆက်တစ်ခုတည်းရလေးရထားတဲ့ခါကျတော့ကျွန်တော်အဲ့ဝါသနာရထွင်းရင်တာဗျထွင်းတာထွင်းတာပတ်စံကတော့ကျွဲကူးရေပါတွန့်သူပါလာတာပါဗျဥဖုံးဓာတုဆိုင်ဆရာဟောပြောပွဲနေမှာလဲဆရာဆရာဘုံကျွန်တော်နဲ့ခင်တာ10နှစ်လောက်ရှိပြီအဲ့ तू ကဆရာကြောတယ်ခင်ဗျာဒီတိုင်းလှုပ်တော့မဖြစ်ဘူးတဲ့ခင်ဗျာမြင်းနေတညာတော့ရှာလောက်ချင်မအောင်တော့တယ်လဲကြီးနေပြီတော့ကျွန်တော်ရက်တက်လှုပ်တော့မှာအဲ့ဒါဆိုတော့ခင်ဗျာ तू ကလှည့်ပတ်ပြီးကျွန်တော်ခေါ်တာခင်ဗျာအနားယူကိုမြေခွက်တော့ခွက်တော့ကျုပ်လိုက်ပြမယ်ဆိုတော့အဲ့ဒါဒီလိုအချိန်မျိုးကြီးဗျာဒီလိုအချိန်မျိုးကြီးဒီလိုအချိန်မျိုးကြီးပြီးခဲ့တဲ့6နှစ်လောက်ကဒီနားလဲရောက်လဲရောက်အဲ့ဒီအခုခုနမိုင်ချန်ရှိလဲရောက်တော့ဟောမှာကြီးစမ်းတဲ့မြစ်ကလေးဗျာအမ်လမ်းကြီးလဲတော့ရေလေးတွေ့တယ်ရေလေးတွေ့ကွာညောင်လုံးသားဗျာရေတွေ့တော့နဲ့ပျော်သွားတာဆင်းကြီးတော့ရေကတော်ကြီးတယ်ဗျာဟာလှလာတော်လှလာဟာငါတော့အဲ့မှာတော့တဲလေးထိုးပြီးတော့တဲလေးကြီးပြီကျွန်တော်60ပြည့်ရင်ကျွန်တော်အနားယူပဲပေါ့စိတ်ကူးထားတာအဲ့တော့ကျွန်တော်ထင်ပါလဲ56နှစ်လောက်ပြီးခဲ့တဲ့6နှစ်လောက်ကရတယ်လိုက်ဒါတော့ငါ second home လေးပေါ့ဒုတိယအိမ်လေးတော့ရပြီဆိုတော့အဲ့ channel လေးကိုအဲ့မှာပဲတထိုင်နေပဲအဲ့မှာငါပြော channel မှာထည့်ထိုးနေတဲ့ဒီယာသမားကြီးရှိတယ်ရောင်းမလားဟာကျုပ်အိမ်ပေါင်းထားတာလေကျုပ်ရောင်းပါတဲ့ဟဲ့လားကျုပ်သိန်း300တော့ပေးတယ်ရော350ယူပြားဆိုပြတာကျုပ်ကသူအိမ်ပေါင်းထားတယ်လေ350ယူပြားဆိုမစိတ်ပဲနဲ့အဲ့ဒါစင်ရန်ကားထဲမှာရှိတယ်လိုက်စုတာစင်ရန်2,000 3,000လားမရှိတယ်စေးမတွေကြာသူစီကလည်းပတ်စံခြေသိန်း900အဲ့နဲ့အဲ့လူကြီးကစင်ရန်ရိုက်ပြီးခြေလိုက်ကောခြေလိုက်ပြီးနောက်နေ့ရက်လောက်ကျကျွန်တော်အဲ့မှာတဲထိုးပြီးလာနေတာအခုအဲ့6နှစ်ပဲအဲ့ရဟိုဆိုလိုတာလေဟိုတဲထိုးပြီးနေ6နှစ်ဆိုတော့အဲ့6နှစ်ထဲမှာကျွန်တော်ရန်ကုန်ပြန်လာ6လမရှိဘူးပေါင်းလိုက်ရင်6နှစ်မှာလေကျွန်တော်ဒီအရက်ကခွာတာကျွန်တော်ပေးကြပါတယ်ပေါင်းလိုက်ရင်ဒီ6နှစ်လုံးမှာ5ရက်ပြန်တယ်5ရက်ပြန်တယ်2ရက်လောက်ပြန်တယ်ပေါင်းလိုက်6လောက်မြေ6နှစ်လုံးလုံးမှာကျွန်တော်9နှစ်ခွဲဒီမှာနေတယ်ဗျအဲ့ဒါဒီမြေရတဲ့ကျွန်တော်ဟို history လေးပါကျွန်တော်ကဒီဖြောပြေးအာသနာကိုယ်တိုင်လည်းအနုပညာဝါသနာပါတယ်ဗျကိုယ်တိုင်လည်းကျွန်တော်ဟိုတူရိယာတွေလည်းကျွန်တော်ဒီတက်မဟုတ်တဲ့ကြပြာလည်းဆက်တယ်စားလေးစားတို့ပေးစားပါပညာရှင်တော့မဟုတ်ကျွန်တော်ဝါသနာရှင်ပေါ့ဒီအနုပညာကိုကျွန်တော်အခြေခံပါအဓိကအနုပညာရမ်းချစ်တယ်ချစ်တဲ့တည်းမလို့ကျွန်တော်ဒီ1993မြေကြီးဝယ်တယ်1994မှာကျွန်တော်ဖွင့်ချလိုက်တယ်ခွင့်လိုက်တဲ့ဒီမှာကျွန်တော်တဲ့နာမည်ကြီးတဲ့အဲ့မှာရှိပါတယ်ဒီတို့ရေပြာစကန်းအဲ့ယောလူတွေအများကြီးလာနေကြတဲ့အချိန်မှာကျွန်တော်ဒီမှာခုနမိုင်ကန်းကြီးဆိုပြီးတော့ကျွန်တော်ဖွင့်လိုက်တဲ့ခါမှာလူတွေအများကြီးပဲလာအားပေးကြတယ်ဗျအားပေးတဲ့မှာကျွန်တော်ဖြိုပြေးချင်းချင်းထည့်တယ်ဇက်စင်တွေသေးသေးလေးပါလေးတိုင်စင်လေးပြောရရင်ဗျဟိုတောင်ပြောရက်စင်ပါကျွန်တော်တဲ့အများကြီးခံစားသေးတယ်လေးတိုင်စင်လေးမှာကျွန်တော်အဲ့မှာဒန်ဆာတွေခေါ်ကတယ်ကျွန်တော်မျက်လှည့်တွေဖြောပြေးတယ်ကျွန်တော်ကိုယ်တိုင်လည်းအပေါ်မှာတခါညက်ကတက်တည်နေတယ်အဲ့တော့ကျွန်တော်တို့ဖြောပြေးဆိုတာကတော့ happy one နဲ့တသားတယ်ပဲအဲ့တော့ခုနအယုတ်ကြီးတွေဆူပီကားတယ်ကလမချီတော့လျှောက်တယ်အဲ့ဒါတော်တော်များများတော့ဒီဖြောပြေးနဲ့ပတ်သက်လို့ကျင် happy one ကကြွားတယ်လို့လည်းမထင်ပါနဲ့ကျွန်တော်တို့တော်တော်များများကျွန်တော် happy one ဆပြီးတော့ဒီကစားကွင်းတို့ resort တို့မှာအပန်းဖြေလူတို့အပန်းဖြေဖို့ရလူတို့ဖြောပြေးအတွက်ကမှာဆိုလို့ချင်းကျွန်တော်ကဟိုရိုးရိုးသမယိုးကြနေခွဲထွက်ပြီးတော့ခုနအယုတ်ကြီးတွေကလမချီတော့ကြီးတွေမျက်လှည့်တွေ performance တွေ entertainment တွေဟိုကျွန်တော်ရှေ့ကနေတော်တော်ပြီးလုံနိုင်တယ်လို့ကျွန်တော်ဂုဏ်ယူဝင်ကြောဆိုတော့ပြောပြရစေ။